အားလုံးပဲမင်္ဂလာပါ Language with me-burmese channel မှာကြိုဆိုပါရစေအခုဆိုရင်အင်္ဂလိပ်စကားပြော spoken English တွေကိုမြန်မာလိုရှင်းပြချက်အနေနဲ့တင်ဆက်ပေးနေတာအပိုင်း3ရောက်ရှိလာပြီဖြစ်ပါတယ် Do you go to work by car ဆိုတော့မေးတဲ့မိကုန်းဒီ Do you go to မင်းသွားသလား to work အလုပ်တော့ဆိုတော့ work ဒီverb အနေနဲ့ပုံစံလေးရှိတယ်လို့ noun အနေနဲ့ပုံစံလေးရှိတယ်ဒီနေရာမှာက noun အနေနဲ့ပုံစံဖြစ်တယ်သူ့ရဲ့လုံဆောင်ချက်က noun လို့ကိုလုပ်တယ် Do you go မင်းသွားသလားဘယ်ကိုလဲဆိုတော့ to work အလုပ်တော့ဘာဖြစ်လဲ by car ကားဖြစ်ဆိုတော့စပိန်ဆိုရင် by bicycle ယထာဆိုရင် by train ဆိုတော့စသဖြင့် by ရဲ့နောက်မှာတခြားသောကိုသွားတဲ့ပုံစံနဲ့ပတ်သက်ပြီးတော့တခြားသော noun တွေထည့်လို့ရတယ်ဆိုတော့ Do you go to work by car ဆိုတဲ့မိကုန်းကမင်းအလုပ်ကိုကားနဲ့သွားတာလားလို့မေးတာဖြစ်တယ်အဲ့ဒါလိုမျိုးမိကုန်းမေးတဲ့အခါမှာပြန်ဖြေတဲ့အဖြေပုံစံလေး sometimes တခါတရံပါပဲဆိုတော့ပြောချင်တဲ့လေးပဲတခါတလေကားနဲ့သွားတယ် but most day I go by subway ဒါပေမဲ့များသောအားဖြင့်ဆိုတော့နေ့တော်တော်များများနေ့ရက်တော်တော်များများမှာတော့ကျွန်တော်က I go by subway မြေရောက်ရထားဖြစ်သွားတယ်လို့ပြန်ဖြေတာဖြစ်ပါတယ်Where do you keep the sponge ဆိုတော့ keep ဆိုတာတင်စေးတယ်တင်ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ် Where do you keep မင်းဘယ်မှာတင်ထားတာလဲ the sponge ဇွန်းတွေကိုမင်းဘယ်မှာတင်ထားတာလဲလို့မေးခွန်းမေးတယ် They are in the right hand drawer ဆိုတော့ the right hand ဆိုတာကညာဘက် drawer ဆိုတော့ညာဘက်မှာရှိတဲ့ drawer ပေါ့နော်ဒီ answer ပေါ့ဆိုတော့ they are in the right hand drawer ဆိုတော့အဲ့ဒီ sponge တွေက they ဆိုတော့ the sponge ကိုပြန်ညွှန်းတာပေါ့နော်ဆိုတော့အဲ့ဒီ zone တွေကညာဘက်မှာရှိတဲ့ answer ထဲမှာတင်ထားတယ်ညာဘက်မှာရှိတဲ့ answer ထဲမှာရှိပါတယ်လို့ပြန်ဖြေတာဖြစ်ပါတယ် How long should I wait for you? How long should I wait for you? How long ဘယ်လောက်ကြာကြာဘယ်လောက်အထိ should I wait for you? ငါမင်းကိုစောင့်ရမှာလဲဆိုတော့ဒီလိုမျိုးမင်းကိုမေးတယ်ပြီးတော့ပြန်ဖြေတဲ့ဖြေက wait for 1 hourဆိုတော့တနာရီစောင့်ပါတနာရီပဲစောင့်ပါလို့ပြောတာဖြစ်ပါတယ် Was the weather nice last week? Was the weather nice last week? Last week ပြီးခဲ့တဲ့ပတ်တုန်းက was the weather nice ဆိုတော့ရာသီဥတုကကောင်းခဲ့သလားဆိုတော့ was the weather nice last week ပြီးခဲ့တဲ့ပတ်တုန်းကရာသီဥတုတာယာခဲ့သလားကောင်းခဲ့သလားလို့မေးတာဖြစ်တယ် Yes It was beautiful မေးတဲ့အခါမှာလည်းသူအတိတ်ပုံသဏ္ဍာန်နဲ့မေးတာဖြစ်တဲ့အတွက်ဖြေတဲ့အခါမှာလည်း Yes it was ဆိုတဲ့အတိတ်ပုံစံနဲ့ပြန်ပြောင်းပြီးတော့ဖြေတာဖြစ်ပါတယ် Yes it was beautiful ဟုတ်ပါတယ်ပြီးခဲ့တဲ့အပတ်ကရာသီဥတုကောင်းခဲ့ပါတယ်တာယာပါတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြန်ဖြေထားတာဖြစ်ပါတယ် How many students are there in the class? How many students ကျောင်းသားဘယ်လောက်လောက်ကျောင်းသားဘယ်လောက်များများ are there အဲ့ဒီမှာရှိတယ်လေဘယ်မှာလဲဆိုတော့နေရာပြတဲ့ပုဂ္ဂိုလ်က in the class ဆိုတော့အတန်းထဲမှာပေါ့နော် in the class အတန်းထဲမှာကျောင်းသားဘယ်လောက်ရှိတယ်လဲကျောင်းသားဘယ်လောက်များများရှိတယ်လဲလို့မေးတာဖြစ်တယ်ဆိုတော့ 10 ပြန်ဖြေရဖြေ10 10ယောက်ရှိပါတယ်10ယောက်ဖြစ်ပါတယ်လို့ပြန်ဖြေတာဖြစ်ပါတယ် That's not the right time is this That's not the right time is this အချိန်ကမှန်ကန်မှုမရှိဘူးဟုတ်တယ်မလားဆိုတော့ပြောချင်တဲ့လေးပဲအချိန်ကမှန်သလားမမှန်ဘူးလားလို့မေးတာဖြစ်တယ် No မမှန်ပါဘူး The clock is wrong နိုင်ရမှားနေတယ်လို့ပြောတာဖြစ်ပါတယ် Can you speak more slowly please Can you speak more slowly please Please ကျေးဇူးပြုပြီးတော့ can speak more slowlyနည်းနည်းလေးထပ်ဖြည်းပြီးတော့ပြောပြလို့ရမလားနည်းနည်းဖြည်းဖြည်းလေးပြောပြလို့ရမလားလို့မေးတာဖြစ်တယ် Of course ရတာပေါ့ပြောပြလို့ရတာပေါ့လို့ပြန်ဖြေတာဖြစ်ပါတယ် When do you get a walk? When do you get a walk? ဒီမေးခွန်းပုံစံမှာတစ်ခုမှတ်သားစရာရှိတာ get a walk ဆိုတဲ့ပုံစံလေးကိုအတွဲလိုက်မှတ်သားနိုင်ရင်ပိုကောင်းပါတယ်အဓိပ္ပာယ်ကအလုတ်ဆင်းသည်အလုတ်ပြီးဆုံးသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ပြန်ဖြေတဲ့ဖြေက I get a walk at 6ကျွန်တော်အလုတ်ဆင်းတာအလုတ်ပြီးဆုံးတာကညနေ6နာရီဖြစ်ပါတယ်လို့ပြန်ဖြေတာဖြစ်ပါတယ်
Did you like the movie? Did you like the movie? Did you like the movie ဆိုတဲ့မိကုန်းကိုဓာတ်ရိုက်အဓိပ္ပာယ်ပြန်မယ်ဆိုရင်ရုပ်ရှင်ကိုကြိုက်ခဲ့ရလားမင်းရုပ်ရှင်ကိုကြိုက်ခဲ့ရလားလို့မေးတာဖြစ်တယ်ဒါပေမဲ့ဒီနေရာမှာဒီမိကုန်းရဲ့ဆိုလိုရင်းကဒီအဓိပ္ပာယ်မဟုတ်ပါဘူး Did you like the movie ဆိုတာဘာကိုပြောတာလဲဆိုတော့ရုပ်ရှင်ကိုဘယ်လိုလဲရုပ်ရှင်ကိုကြိုက်ရလားဒီရုပ်ရှင်ကိုမင်းဘယ်လိုထင်လဲလို့မေးတာဖြစ်တယ်ဆိုတော့ How did you like the movie နဲ့အဓိပ္ပာယ်တူတယ်ရှေ့မှာ how မပါတာလေးတစ်ခုပဲဆိုတော့ပြန်ဖြေတဲ့ဖြေက Yes I thought it was very good ဆိုတော့ဟုတ်ကဲ့ကျွန်တော်အထင်ကတော့ဒီရုပ်ရှင်ဒီ movie ဟာအရန်ကောင်းတယ်လို့ထင်တယ်လို့ပြန်ဖြေတာဖြစ်ပါတယ် Where's your brother? Where's your brother? မင်းရဲ့အကိုကဘယ်မှာလဲ I have no idea. I have no idea. I have no idea ဒီဓာတ်ရိုက်တဲ့ပဲဆိုလို့ရှိရင်ကျွန်တော်မှာစိတ်ကူးမရှိဘူးကျွန်တော်မှာ idea မရှိဘူးလို့ပြောတာဖြစ်တယ်။ဒါပေမဲ့ဒီအဖြေရဲ့ဆိုလိုရင်းဒီ I have no idea ဆိုတာကျွန်တော်မသိဘူး I don't know နဲ့တူပါတယ်။ကျွန်တော်မသိဘူးလို့ပြောတာဖြစ်ပါတယ်။ It's easy to play that sport. It's easy to play that sport. So အဲ့ဒီအားကစားကိုကစားရတာလွယ်သလားလို့မေးတာဖြစ်တယ် Yes it's pretty easy to play ဆိုတော့အရန်လွယ်တယ်တော်တော်လေးလွယ်ကူပါတယ်လို့ပြောတာဖြစ်တယ်ဒီနေရာမှာ pretty easy ပေါ့နော် easy ဒီလည်း adjective ဖြစ်တယ် pretty ဒီလည်း adjective လို့ကြက်ဖူးထားတယ်သို့ပေမဲ့ဒီနေရာမှာ pretty ရဲ့လုပ်ဆောင်ချက်ဒီ adjective လို့ကိုမလုပ်ပါဘူး adverb လို့ကိုလုပ်ပါတယ်တော်တော်လေးကိုဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်တော်တော်လေးလွယ်ပါတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် What shoe size do you wear? What shoe size do you wear? ဆိုတော့ကိုစီးတဲ့ shoe ဖနက်ရဲ့ size ကမင်းဘယ်လောက် size ကိုစီးတယ်လဲလို့မေးတာဖြစ်တယ်ဆိုတော့ဒီကို shoe ရဲ့ number ပေါ့နော်ဒီကို shoe စီးတဲ့ shoe ဖနက်ရဲ့ number က size ဘယ်လောက်လဲလို့မေးတာဖြစ်တယ်ဆိုတော့ I wear a size 12ဆိုတော့ကျွန်တော်စီးတဲ့ number သို့မဟုတ်ကျွန်မစီးတဲ့ number ဒီ number 12ဖြစ်တယ်ဆိုတော့ဒီနေရာမှာတစ်ခုသတိထားမှာကI wear 12အဲ့လိုပြောလို့မရဘူးနောက်တစ်ခု I wear size 12လို့ပြောနားတော့လဲတယ်တကယ်တမ်း grammatically ပေါ့နော် grammar ကြပြောမယ်ဆိုလို့ရှိရင်တော့ရှေ့က a လေးထည့်ပြောရတယ် I wear a size 12လို့ပြောတာပို့ပြီးတော့မှန်ကန်ပါတယ် Should we go home now? Should we go home now? ဆိုတော့မေးတဲ့မိကွန်းဒီ should we go home now ငါတို့အခုအိမ်ပြန်တော့မလားငါတို့အခုအိမ်ပြန်ကြတော့မလားဆိုပြီးတော့တစ်ဖက်သားရဲ့ထင်မြင်ချက်ကိုမေးတာဖြစ်တယ် No let's not go home yet ပြန်ဖြေတဲ့အဖြေက No let's not go home yet ဆိုတော့အခုငါတို့အိမ်မပြန်နိုင်အောင်ဆိုငါတို့အခုအိမ်မပြန်ကြသေးဘူးလေဆိုပြီးတော့ပြောတာဖြစ်ပါတယ် Whose car is that? Whose car is that? အဲ့ဒီကားကဘသူဟာလဲအဲ့ဒီကားကဘသူရဲ့ကားလဲဒီလိုမျိုးမေးတာဖြစ်တယ် I don't know ကျွန်တော်မသိပါဘူးကျွန်မမသိပါဘူးဆိုပြီးတော့ပြန်ဖြေတာဖြစ်ပါတယ် What do you think about this book? What do you think about this book? မင်းဒီစာအုပ်ကိုဘယ်လိုထင်တယ်လဲဆိုတော့ပြောချင်တဲ့အဓိပ္ပာယ်ကမင်းဒီစာအုပ်ကိုဘယ်လိုထင်လဲဒီစာအုပ်ကစိတ်ဝင်စားဖို့ကောင်းလားညီငွေဖို့ကောင်းသလားပျော်ဖို့ကောင်းသလားဒီစာအုပ်ဖတ်ရတာဘယ်လိုထင်တယ်လဲလို့မေးတာဖြစ်တယ် I think the book is very interesting I think the book is very interesting ကျွန်တော်ထင်တာသို့မဟုတ်ကျွန်မထင်တာဒီစာအုပ်က very interesting အရန်စိတ်ဝင်စားဖို့ကောင်းတယ်လို့ထင်ပါတယ်လို့ပြန်ဖြေရဖြစ်ပါတယ် Do you travel much? Do you travel much? မင်းခီးတော်တော်သွားပြစ်လားခီးတော်တော်ထွက်ဖြစ်လားလို့မေးတာဖြစ်တယ် I'd like to. I used to travel several times a year though. So ဒီအဖြေလေးကတော့နည်းနည်းအခြေခံသိမ့်မဆန်ဘူးပေါ့နော်နည်းနည်းintermediate နည်းနည်းဆန်တယ်ဆိုတော့ခီးတော်တော်သွားဖြစ်လားခီးတော်တော်ထွက်ဖြစ်လားလို့မေးတယ်မိကုံက Do you travel much? I'd like to. ကျွန်တော်သွားချင်တာပေါ့ကျွန်တော်ခီးတွေအများကြီးသွားချင်တယ်အဲ့လိုမျိုးပြောတာပြန်ပြီးတော့ဖြေတာဖြစ်တယ်ဆိုတော့I used to travel ဆိုတော့
ကျွန်တော်ခီးတွေတော်တော်သွားခဲ့တယ်အရင်တော့ပေါ့နော်ဆိုတော့ used to ရဲ့အဓိပ္ပာယ်အရင်တော့သူသွားလေသွားတာရှိခဲ့တယ်ဆိုတော့အကြောင်းပြောတာ I used to travel ကျွန်တော်ခီးတွေတော်တော်သွားခဲ့တယ် several times a year တော့ပေါ့နော်ဆိုတော့တစ်နှစ်ထဲမှာကိုကျွန်တော်ခီးတွေအချိန်တော်တော်များများသွားခဲ့တဲ့အချိန်တွေရှိတယ်ပေါ့နော်ဆိုတော့ dove ဆိုတာကတော့ bad နဲ့တူတယ်ဆိုတော့ dove ကိုများသောအားဖြင့် sentence ရဲ့နောက်မှာထားပြီးတော့ပြောလေပြောတာရှိတာများတယ်ဆိုတော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ဒီ sentence တစ်ခုလုံးကိုခြုံငုံပြီးတော့ဘာသာပြန်ရမယ်ဆိုလို့ရှိရင်ကျွန်တော်ခီးတွေအများကြီးသွားချင်တာပေါ့ဒါပေမဲ့ပြီးခဲ့တဲ့နှစ်တွေလွန်ခဲ့တဲ့နှစ်တွေမှာတော့ကျွန်တော်ခီးတွေအများကြီးတစ်နှစ်ထဲမှာပဲခီးတွေအများကြီးသွားလေသွားတာရှိတယ်ခီးတွေအများကြီးသွားခဲ့ဘူးတယ်လို့ပြောတာဖြစ်ပါတယ် Why were you late this morning? Why were you late this morning? ဒီမနေ့မင်းဘာဖြစ်လို့နောက်ကျခဲ့တာလဲဒီလိုမျိုးမေးခွန်းမေးတယ်ပေါ့နော် The traffic was bad. The traffic was bad. ဆိုတော့ traffic ဆိုတာတော့ယာဉ်ကြောပေါ့နော်ဒီယာဉ်ကြောတွေကအရန်အဆင်မပြေလို့ပြောချင်တာယာဉ်ကြောပိတ်ဆို့မှုဖြစ်ခဲ့လို့သူနောက်ကျတယ်ဆိုတော့သူကပြန်ပြီးတော့အကြောင်းပြချက်ပေးတာဖြစ်ပါတယ် Okay ပါဗျဒီဗီဒီယိုအတွက်အင်္ဂလိပ်စကားပြောပုံစံတွေကတော့ကျွန်တော်ဒါလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်နောက်ထပ်ဗီဒီယိုတွေများစွာကျွန်တော်ဒီ channel မှာပဲကျွန်တော်ဆက်ပြီးတော့တင်ပေးပါအောင်မယ်ဒီဗီဒီယိုကိုကြိုက်တဲ့နှစ်သက်တယ်ဆိုလို့ရှိရင် like and share ပြီးတော့ကျွန်တော်ဒီ channel ကို subscribe လုပ်ပြီးတော့ကျွန်တော်အားပေးလို့ရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ